Ủa sao thế? Lù quên là lắm á. Ê. Ê. Alo, mình là ba. Đi video lấy đó thì cháu bị mày nó trên mày đó là video lấy về phải vào đấy. Ta nó xong bài lấy vào nó. Cú dần cho nó thì đối xử đẹp phải đó anh làm nhau. Con nào đó ba, tôi đây là mà cá phải làm cái gì. Đối xử thế rồi nào thì sai bảo chỉ lại là tôi không quen làm mà tôi lại. Mình biết làm biết à. Tôi mà tôi làm gì bảo. Quen cha là. Ok. Cháu đối xử đẹp phải làm. Ok. Màu dày. Ồ thế à? Có quay vào nó quay được gì à? Quay được. Phải quay rồi. Cháu đi vào mà quay cái đua cũng vào quay vào. Nó được rồi. Ồ quay nhá, lén cho vào đây quay. À là. À tôi làm lại mày bảo gì? Tôi làm lại mày tôi ở sao gì đấy? tôi đó ở sao? Tôi đó mà sao? Play there rồi mà thằng tôi đó. Tôi ôi là đắp bao nhiêu mà bị anh theo nên mà bỏ vào nhà vợ là tôi là bọn thì giao là bọn ấy đó bọn mình tôi là sau từ lúc mình lu nhà tôi rồi từ lúc đắp bao nhiêu bài giải này rồi sẽ là mà chồng mua đó tôi mua đấy là mình mà tôi mà sau đó mà ấy từ lúc bài giải này là bà chú bây giờ nó sẽ đó sẽ đó sẽ đó là bà là ra làm gì bảo mà cái gì thì phía đông đó là cái đông cái biển thì mà là cái là xem mà là cái gì chứ bà là làm gì đấy rồi thế mà được làm nhiều rồi đấy Đấy sự thế tổng ta đó mà tổng ta đã tu làm đó là
တော့အရေးကြီးအုံတော့အုံတယ်အဲ့မှာဒီဆိုင်ငယ်မောင်းတော့မနှက်ဆိုတော့မနှက်ခွန်လာခွန်လာကြည့်တော့ရှင်းနိုင်တော့ဆိုမိုင်းဒီစိတ်တွေနဲ့မောင်းတယ် stressful လိုက်ကျွန်တော်ဒီ360နဲ့ရိုက်တာအစီအလာအခုပဲပဲတယ်ပြောရှိမိုင်းလမ်းလေးတော့မှာတယ်ကြိုက်တယ်တော့ကြိုက်တယ်ဖျားတော့နာရောက်ကနေကြတော့ရေတကွန်လေးသေးလေးတွေ့တယ်ဗျလမ်းမမှာအဲ့ဒါကျွန်တော်ပြီးတော့မှတ်တမ်းလေးပါလဲယူဒီအစိတကွေ့ဆိုရင်အဲ့ဒါရောက်ပြီဗျโอเคโอเคရောက်လာပြီဗျာဒီဝဘထားပါတော့ဒီပုံကြောင်းโอเคကျွန်တော်ဆိုင်ကပထမဆုံးရတဲ့နေရာမှာတကယ်တော့ကျွန်တော်ဒီမှာမရအောင်ဟိုအောင်မတရားခဏကျရင်လက်အော်တော့သူဒီတလိုက်ပဲတယ်သူလည်းပြောဒီမှာရက်လို့မရဘူးတဲ့ဟိုအောင်မတရားလိုက်ရโอเคဆိုင်ကတွေပဲပြောင်းပြီးတော့မှပြတ်တော့မှတိုက်ပါနော်ဆိုင်ကနေရာဆွဲလိုက်အခုကကျွန်တော်အဲ့ဒါကင်မရာတွေကြံခဲ့လို့ကင်မရာနှစ်ခုလုံးကြံခဲ့တာဗျ360ကို GoPro ကြံခဲ့တဲ့ပြန်ယူတငယ်ချင်းလည်းတက်သွားပြီစိတ်မတဆောက်နေပြီတော်တဲ့တမန်မကောက်ရတာပြတ်တော့ဝင်စတယ်နော်တော့အရင်မြင်မောင်ဘုရားကုန်းခုံပြမစံတောင်းရလည်းမဟုတ်ပါဘုရားကုန်းမဘုရားပုံမှန်တော့တက်ပဲလည်းဗျာဒီလေကားလေးတိတ်မများဟိုပြလေးပဲတက်သွားတာအစ်စေးโอเคဘုရားဘောရောက်လာပြီဒီဘုရားကိုပတ်ကြည့်တယ်ဗောနော်ဘေးပတ်လဲဗောအဲ့လိုမျိုးလေးလာရရောက်ပတ်ပြီးတော့တပုံရိုက်ဗောအဓိကတော့ဒါဒီအပေါ်နဲ့မြင်ရတာချစ်မိုက်မျိုးမြင်ရတယ်တော်တော်လာတယ်ဗျမြင်ရအဲ့တော့မှမြူခံနေတော့နော်ဟိုအဆောက်အနီးရနေပါအဲ့ဒီမှာတော့ပြန်ကြည့်အောင်ကျွန်တော်လည်းဒီဘက်နဲ့ပတ်သွားအောင်ဗောနော်အခုတော့ဒီဖျားရတ်တော်မူဖျားနဲ့ဆိုတော့တပုံနဲ့ပါရိုက်လာโอเคတပုံလေးပါလေရိုက်ပေါ့ပြီးရင်ဟိုဘက်ကိုပတ်ပါမယ်ဗျာကျွန်တော်လည်းဟိုဘက်နေဘယ်လိုမှမသိဟိုတော့တကြီးချမိုင်မြို့တကြီးဖြူကလာတယ်မြူနဲ့မြူလာပါလဲအဲ့လိုမျိုးဒီမှာတချက်ဆိုလက်ကုံပေါ်နေလေဆရာမကြီးတီးနေလို့တဲ့ပြောတာဒီနေရာမှာတပ်ပြီဘီဝရလာတရားနေကြီးချမိုင်မျိုးမရဘုရားမပူရည်အရင်ဆုံးလက်ပတ်ပြီးတော့ဒီတပုံနေရိုက်အဲ့လိုမျိုးပြအထဲမှာနောက်တစ်စင်တက်ရတယ်ပေါ့နည်းနည်းလေးပါမကြည့်မလိမ်မြန်ငွေမြင်နေရတယ်ဒါမြူကွာနေတော့ဒီလောက်ပဲတိတ်မဟိုသမမြင်ရလို့တော်လာတာပဲဒီဟိုစားချက်မိုက်မျိုး
တောင်းမောနဲ့စီးပြီးကြည့်ရတယ်မှညာရှယ်โอเคကျွန်တော်ပြန်ပြီးတော့ပြန်တော့ဖိုင်လက်စားနေပြီးစနိုင်တော့ရတာဘုရားတပူမယ်ဘုရားပူပြီးရင် ဘိုက်ဆောင်နေတဲ့သွားစားကညာလိုက် အောက်မှာမင်းတစားမှာ သွားစားခိုင်းလိုက်ရတယ် ဘယ်ဟုတ်ဒီလိုကစားလဲ ဒီလိုစား လောက်တော့ ဒီရတဲ့သွားရ ဟုတ်ပေါ်ဘုရားမပူတော့အကြောင်းနဲ့ပြင်စမ်းလာတယ် တာဒီမှာတော့မဟုတ်ဘူးပုံမှန် ဟုတ်တယ်နော် အင်ဒီလက်ပြဒီခေါင်းချိုးပုတ်ပြီးတော့ เอาเรื่องอ้าวเอาไหนเอาราคามาได้ไหมถ่ายรูปไม่เอาเหรอเอาไปมา ဒီမှန်ကြီးစီတော်တက်ပေတာစီလို့ပြောမှတော့ဝင်းနေတယ်အကြည့်ခံတယ်ကြည့်ပဲကျွန်တော်တော်ငေးလိုက်ရတာပါစီရွကြည့်မတွေးတာကြလို့လားကျွန်တော်မြန်မာပြည်ရစီတီနဲ့တော်တူတော့ဗောနော်ပြောမစဲမတွေးတာကြလို့လားမသိကျွန်တော်ကြာပြီပဲအဲ့ဒီစီတီရကြည့်နေပြီလို့အဲ့လိုမျိုးတော်တက်ပေတာကဆွေတွေကတ်တာ ဆိုင်တော့မှာဆက်ဖို့ โอเคဖျားဖို့တပ်ပုံရပါတော့ပြန်စင်းပြီဘာတော့စားနေပြီဗျတော်တပ်ပဲတဲ့စီဗျတော်တကယ်ပဲမြန်မာပြည်စီနဲ့တော့အားတူတာမိုင်းကောဘာစားနေပါပြီဆိုမှဆရာကြီးတွေကတို့တွေကဒီပါလားတော့ကြည့်ပြဝေးပါမှာအဲ့ဒါဝယ်လည်းမဝယ်ဘူးအဲဆောက်ပဲခဏကြာတော့ကျွန်တော်အဲ့ဒီအောက်နာဆိုင်ပါဘူးနေပါစား ပူပြ ကိုလုံးပြပါဘာချက်ထားလိုက် ဖျားဆောင်နှမ်းမှာတမင်စားပြောပါတော့တပွဲ80ပေါ့ကဖောင်းမှုစားခိုင်တောင်းစားလိုက်တော့ပြန်စင်းလိုက်အခုဒီဆိုင်ငယ်စီတစ်စီကိုသွားမှာငယ်ချင်းနဲ့အဆောင်အောင်ပါ ရလာလိုက် ဘယ်လိုပြော မတွေ့တော့ဘူးခင်ဗျဟိုဘိုးကြီးခုနဟုတ်ပေါ်မှာတွေ့တယ်မလာပြောတော့ဘူး ဒီကလူသွားဝိုင်းဆိုတော့သူလည်းဘာမှပြောလို့မရတော့ဘူးမသွားခင်တော့သူဆွေးထိုင်လို့ရဟိုမှာ တွေ့တယ်ပြောလို့ သူတို့လူတွေရောက်ပြီလား ဟုတ်ပါရောက် ဟုတ်မှာသူနဲ့သမင်စားတဲ့တော့ဟိုမှာကိုကြီးอ่ะကိုရုံမတွေ့လဲဟမ် มาถึงมาแล้วมาแล้วมีจอดเนี่ยนะฮัลโหลเนี่ย โอเคဒီဆောင်ပြီးတော့ကျွန်တော်ကြီးစားမှာနော်အခုကဘယ်သမလဲဆိုတော့မွန်ကြံပေါ့ဒီမွန်ကြံဘက်ကိုသွားမှာနော်โอเค let's go
ဒါမွန်ညံဘက်ကိုဒီဖြတ်လန်းတော့အဲ့ဒါကိုကားတွေလောက်တော်တော်များဒီဘက်နေလာဥပမာမိန်လိုင်းရှိတယ်လမ်းမကြီးအဲ့ဒီမှာတော့ကြောင့်ဒီဖြတ်လန်းနေရတဲ့လာကြတယ်ဒီဆိုင်ကကျွန်တော် GPS ထောက်ပြီးတော့ဗလာတယ်ဆိုတော့ဒီလမ်းမဲ့လာခိုင်းတော့ဗောနော်ကျွန်တော်လည်း GPS တိုင်းမလာတော့ဟုတ်လေซ่อนรถငွေညောဆေးရညီလေးတယောက်သူဆိုင်ငယ်စစ်ပရိတ်ပါပြလာမသိအဲ့ဒါပြင်မယ်ဆိုပြီးတော့အော်တစ်ချက်ကြည့်ခိုင်းမှာပေါ့နော်ပြင်တဲ့လည်းပြင်မှာပေါ့လည်းမျိုးအဲ့ဒါကြောင့်ဆိုင်ငယ်ဆိုင်တွေ့ရင်ပြောဆိုတော့ကျွန်တော်အဲ့ဒါတွေ့တော့ကျွန်တော်ရပ်ပြလာနှစ်ယောက်နောက်တစ်ယောက်ကျတော့သူအနောက်ဒီကင်မရာအောင်ကအတန်ထွက်တယ်ပြောအဲ့တော့စစ်ကြည့်မဲ့ကင်မရာအောင်မှာစစ်မဲ့ညီလေးကသူပဲဘာမှဖြစ်တော့မစစ်တော့ဘူးသူဆိုင်ဟိုမကြားတော့ဘူးပေါ့နော်အဲ့ဒါကြောင့်ဒီညီလေးပဲသူဒီဘရိတ်စစ်တာပထမဆုံးသူထင်တာဘရိတ်ကဘယ်လိုပဲမသိဟိုဘရိတ်ကြက်နေတယ်လို့ခံစားရတာပါအဲ့ဒါဘုံကွဲတယ်ပဲတင်တာဘောရပဲတော့ကွဲဘုံလုံးမလုံးတော့ဘာတမ်းမှမကြားအောင်တေချာအောင်လို့ဒီဆိုင်မှာစစ်ကန်လိုက်သူကဘာမှမဖြစ်ဘူးဘရိတ်ဘာဖြစ်လဲမသိပူလို့လားဘာလဲမသိအဲ့ဒါကြောင့်သူစီးကျင်တာပေါ့နော်အဲ့ဒါဘာမှဖြစ်ဘူးလည်းပြန်တော့မသိဘူးဆိုတော့အဲ့ဒါနဲ့အာနာတော့ ATV တစည်းကသူကဖွန်ထိုင်းစီယူတော့သူတွေးတဲ့ခါကျတော့သူကစီလဲသွားလိုက်ဝင်ကြည့်ပြီးအာနာလို့လေအာပေးသွားလိုက်တဲ့ပုံမျိုးပေါ့သူစီဒီ clown စီပေါ့နော်အဲ့လိုမျိုးကောင်အဲ့လမ်းကြားတွေကနေထွက်လာတဲ့ဒီလမ်းလည်းပြန်ပေါက်တော့โอเคဒါမှညမတက်တယ်မာဒီတက်လေးဆိုညမတ်တယ်မှတ်တယ်ပြီးတော့ကားတွေကလည်းစိတ်မစေရလေပြပြလေးတက်တယ်လည်းပြောဘူးတော့ဒီကျွန်တော်တဲမဲ့နေရာလေးကိုရောက်လာပါတော့ဖုံးဆက်မယ်လားဒီမှာတက်ရမယ်ဒီအပေါ်လေးဖုံးဆက်ပါဖုံးဆက်ပြီးတော့ပုံတန်းနိုင်မယ်နော်တက်ကြည့်ခိုင်း ခုမှမှာပြတာသူများတဲ့ hostel နဲ့လုပ်နေတယ်အဲ့လိုမျိုးတယ် သူကကျုံထားရတယ်နော် ကျုံမှားလဲရတယ်အခုမှလို့စိနော်ပြီးမှဆိုတော့စီကြည့်ပြီးသားပဲ စီကျူအောင် တဲ့တညာဟိုတနေ့တည်းမသားငယ်ချင်းလောက်လာတာတညာထောက်ကိုလာ ခဏအဲ့ဒီအောင် နှစ်ယောက် သူတို့ကဟိုနေပွဲလေ အဲ့ဒါသူကကြော်လာတဲ့ဟန်နော် ရှိတယ်သူတို့ ဒီလိုမျိုးမှကြော်တဲ့ဟန်လေးဆိုစီဒီကူးချိတ်ဆိုစီအားလားစီတယ်မအားလားစီတယ်အားရင်လည်းစီကြည့်ပြီးပဲဒီမှာလည်းမတွေ့လားသူတို့တက်ပေါ်ထက်လောက်ထားပြီးတော့နည်းနည်းအဆင်ပြေတယ် အော်တော်တယ် အမေလုံးဝနေမလားခဏလေးရလည်းငါတို့တက်ပြီးပါတရားတယ်ပဲရှိပါငါလည်းဒီနေရာမရအောင်လားနောက်ပြီးတော့ဒီတန်းယူလိုက်လို့အိမ်သာနဲ့ညီတယ်လေဟိုဒီမှာလည်းအိမ်သာစီးယူသွားဒီဆိုငါတို့ရဲ့အများကြီးအမြင့်ဆုံးမှာပဲနေပါပြောင်းမှုကအားမကြံခဲ့ပြီဟုတ်တယ် โอเคကျွန်တော်ဒီနေရာမှာပဲဒီညအိမ်မှာပေါ့နော်တေထိုးပြီးတော့โอเคပုံလေးဆက်ဆိုလားရှယ်ညကြောကျွန်တော်တို့မူကထမှာပဲစားကြတော့စားပြီးတော့မနက်ကျတော့စောတာ9နိုင်လောက်ပါကျွန်တော်တို့ဒီမွန်ညမှာစောက်လဲလို့ဒီပန်းညံနေပဲတို့ကြနေမှာကျွန်တော်ဓာတ်ပုံလေးတရရတယ်ပေါ့နော်
ဝင်ကြီးပေးရတယ်ပန်းညာတော့50ပေးရတူးကြံကြတော့100လားမသိဘူး ဒီဘက်အပေါ်တက်လာခဲ့ဒီဘက်ထဲတက်လာဒီလမ်းသွားမှာလေစီပါဗျာဟုတ် ဆိုင်ရေးစစ်ပါမလား ဆိုင်ကယ်တွေပါရပ်ပြီးတော့လမ်းနဲ့ဆောက်တက်လာတယ်ပန်းညာနေတော့ဝင်ကြီးကတော့50ပေါ့နော်ခုနပြောတာတာနာဆိုတော့တော်တော်ဖြစ်တယ်နော်ကျွန်တော်တပ်ပေါင်းတော့မရရဆီယမရေဝတပ်ပေါင်းနေပြီရပ်ပြီးလိုက်ဆီယမရေပြေးခြင်းနဲ့ဆိုနေပြေးလိုက်တယ် like a sunrise glow, touch so soft where the seasons flow. We met where the stars take their flight. Every moment with you feels just right. Whisper your name in the rush of the breeze. Love like an ocean rippling with ease. Heartbeats sink into this melody. You and I forever, wild and free. โอเคနောက်တစ်နေရာတက်ပြောင်းလာမယ်နော်အခုသွားတဲ့နေရာတိုးချမ်းပါ ပါနဲ့ ကျွန်တော်ခုနတော့အဲ့ဒီပစာကိုသွားတာပါနော်ပစာတော့မိုင်းတော့ပါအဲ့မှာတော့200တော့200လားဘယ်လောက်လဲ250မဝင်တော့ဒီဘက်ကိုပြန်လာလိုက်ဒီဘက်တည်းကနေပဲဆွဲယူရိုက်လိုက်တော့နော်အဲ့တော့ငေးပါရိုက်ပြီးတော့ခဏနေကြတော့ပြန်လာပဲပေါ့နော် ပြန်ပြီပြန်မယ် 7 နိုင်ခိုင်းနေတယ်ပြန်လာ7 နိုင်အဲ့တော့ဒီတဲရီလက်တရရမယ်မာလာတော့7 နိုင်ကိုလိုက်တော့အဲ့ဒါပြန်တိုင်းရမယ်ဟောပြောရင်ဆိုရင်ရောက်လာတယ် တော့ဝမ်းလာလားတမ်းမလား တာရိုက်တက်ပါလားပုံမှန်မပြေးဆောင်ဘူးပစ္စည်းတွေအများကြီးမပါလာကြတော့တတ်နိုင်တယ်ပစ္စည်းတွေပါတော့မတတ်နိုင်ဘူးလမ်းဆောင်ထားမယ်โอเคဘောရပစ္စည်းတွေတိုင်းလိုက် ရလာရလာရရဘာဝင်ဘာဝင်တုံးမလိုက်မှ ညော်ရလားညော်ထား ညို့တယ်နင်းရတယ်ပဲညို့တယ်ပဲ ဟုတ်လား မင်းကကိုအဲ့မှာမရတော့လေမရတော့လည်းကျွန်တော်တော့ဝိတ်ပါတယ် ညော်လားအေးဟုတ်လားဟုတ်ကျေးဇူးပါထိုင်ရလိုက်ထိုင်မရမယ်ဒီမှာပစ္စည်းတင်ပြီးသွားရင်တော့ထိုင်မရမယ် โอเคပစ္စည်းတွေတိုင်းပြင်ဆင်လိုက်ပါနော်မွန်ကျန်ဒီနေရာအကုန်စင်းကြီးကျွန်တော်တက်လာတဲ့
လာတော့တက်တော့တော့ကုန်းကစေးတယ်ကုန်းတက်တော့မှတ်ပြီးတော့စေးအမှန်ဘယ်လိုမှမသိအများကြီးတော့မဟုတ်ပါဘူးဒီတကြောလေးပဲပေါ့နော်ဗရဲဒီနေရာမှာစပြီးတတိထားမိတော့အစေဗရဲတိတ်မိလိုက်မမိလိုက်ပြောပါတော့ဒီအစေကုံစင်ဒီကုံစင်စင်တော့ကျွန်တော်ဘယ်လိုပြောအနောက်ဘရိတ်ကန်လိုက်စေဗရိတ်ကန်လိုက်အဲ့လိုလွတ်ပေးတယ်တစ်ဖက်ပြန်လွတ်ပေးဒီနေရာရောက်တော့ကျွန်တော်စေဗရိတ်လောမမိတော့ရောက်တစ်ဖက်ပဲမိရဆိုတော့ဒီမှာတိတယ်လေတစ်ဖက်ပဲမိရလမ်းမေးထိုးရမလားကြားတော့ညီကိုတွေတော့မသိဘူးကွာသူတို့အရင်သွားခိုင်းလိုက်လေ对不对？ အဲ့ဒါကျွန်တော်ခဏနားလာတော့အနောက်ပေါင်းကယူဘူးလေးထောက်ပြီးဒီပရိတ်အုံမနော်သူအုံရဟိုသားအတောင်းမယ်ဒီနည်းလောင်းမိတယ်10မိနစ်လောက်ကြတော့ပရိတ်ပြန်ညစ်ကြည့်တော့နော်ပြန်မာလာဟာ 没啦。ပစ္စည်းအများတယ်ဆိုတော့လေပစ္စည်းလည်းများတယ်ပရိတ်လည်းခဏညရတာဒီကားတွေတက်လာတာတွေများတာဟာအမျိုးတိတ်မလို့ရင်လမ်းကျင်နဲ့မွန်ကြအစင်းနေမှာအဲကြောင့်အခုဆိုပြန်စင်းလာပြီနော်တငယ်ချင်းကသမင်းဆိုင်မှာစောင့်နေသမင်းဆိုင်ရောက်ပြီโอเคဝင်လာမရဘူးမင်းဝင်စားတယ်โอเคစာရတော့ပြန်စင်းလာပြီပေါ့နော်ချက်မိုက်မြို့တဲ့အဲ့ဒီပုံကြောင်တစ်ကြောင်တလဲအောင်ဝက်စီတော်မွန်အဲ့ပုံကြောင်တိုက်ရွယ်မပြီးရကျွန်တော်ခေါ်ကြည့်တယ်ဝက်စီတော်မွန်အဲ့ဒီတလဲနာမည်ကြီးပုံကြောင်ပဲချက်မိုက်မြို့တော်တော်များများတလဲရန်တဲ့ပဲOkay, let's go. Okay, ကျွန်တော်ဖုန်းကြောင်းနဲ့တော့ရောက်လာပြီเย็นนี้ ไม่ เป็น ว่า การสำคัญ มันก็ไทยหรอ ต้องระดับการวิเคราะห์ของสีมานะครับ ก็เปิดได้แล้วนะก็โอเคကျွန်တော်ပြန်ထွက်လာပြီเนาะဒီစီစာမှာစီပြေးပြီးတော့ဒီနေရာမှာနေပဲကျွန်တော်ဘာငေါ့အပြန်မအောင်ဘူးဘယ်လိုမှမလဲအဲ့40လောက်ဖြစ်နေပြီဒီချက်မိုင်းနဲ့အဲ့ဒီစီစာနဲ့ထွက်လာပြီးတော့ပေါ့နော်ဘယ်လောက်စီမနိုင်1လောက်ကြာတယ်ချက်မိုင်းမြို့ပြင်မဲ့ရောက်သွားတော့နိုင်1လောက်မကြာဘူးတဲ့အဲ့မှာကျွန်တော်ချက်မိုင်းမြို့အထွက်ပေါ့โอเคစတွေ့တာ
ဆိုတော့ကျွန်တော်ဒီဘန်ကောက်ချင်းမိုင်ခကြီးမှာပါနော်ဒီကဲတကယ်ပဲကျွန်တော်ဒီလိုမျိုးဒီရဲတွေစီတာတွေ့တာပါကျွန်တော်ကဲတယ်စီဒါမှသူတို့ကပထမဆိုင်ကအစီအဆိုင်ကလို့တစည်းကိုစစ်လိုက်တယ်ဆိုတော့ကျွန်တော်ချင်းခေါ်စစ်မယ်ပဲတဲ့အမခေါ်စစ်ညာဒီ12နိုင်40လောက်ရှိမှတယ်နော်အဲ့တော့ဒီကံဖယ်ပြမြို့အလုံးမှာစီတော့နော်ဆိုတော့ဒီ PT စီစားအဲ့ဒီစီစားမှာဆိုမက်ခန်းဆိုတော့စီအဲ့မက်ခန်းဆိုတော့နေရာမှာဝင်အဲ့တော့အမနာကြမှာထားပြမယ်PT စီစားနဲ့ဒီမက်ခန်းလို့အဲ့လိုမျိုးနေရာတွေ့ပြီးဆိုရင်အဲ့နေရာမျိုးကဝင်အဲ့လိုရတယ်နော်မညာတော့တိုးတက်တိုက်ပါတော့ဒါတမ်းမနက်9နိုင်ခွဲတော့အရလုံးပြင်ဆင်ပြီးတော့ပြန်ဖောက်ခီးစပ်ပန်အောင်အမှန်ကြီးဒီအခုပြမော်နော်အဲ့ဆန်မော်စီတဲ့နေရာမှာ free ဝင်ရလို့ရတယ်အမညာတော့တူတက်တိုက်လေးပါနော်တများလေးအဲ့နေဆိုတော့ okay go to ဘန်ကောက်ပါနော်ဘန်ကောက်ပြန်ပြီပါနော်ကျော်လမ်းမှာအယူထရာဝင်လိုက်တယ်အယူထရာမှာဒီကျိုးငယ်ချင်းလေးသူတို့တွေမရောက်ဘူးလို့လို့စီအဲ့ဒါဆိုဝင်လာတယ်အယူထရာ okay let's go ချင်းမိုင်နဲ့ယူထရောက်ရောက်လာ ဘာလို့မဲ့ပြင်စားမဲ့လက်စားပါပြင်စားလို့ ပြည့်ပြီမင်ဘူလီက ကြည့်ပါရ okay ကျွန်တော်ယူထရောက်လာဝင်လေပြညနေ4နာရီလောက်ကြာတော့အခန်းပြန်ရောက်တော့ဒီကျွန်တော်ရဲ့ဘာငေါ့ချင်းမိုင်ကြီးစံကိုနေရာမှာနောက်ဆက်လိုက်တော့bye bye တရားရခိုင်တော့ဟိုစားပါနော်ဒီလိုမှအန်ကြီးတွေမချောမွေးဆိုမှမတရားငိုင်းတော့လုံးပြီးတော့ပြောခဲ့ပါတယ်နောက်ဗီဒီယိုလေးကြာရင်ပြန်ဆုံးမယ် bye bye thank you